ယုတ်ဒီဗီဒီယိုမှာကျွန်တော် delay နဲ့မိတ်ဆက်ပေးပါမယ် delay ဆိုတာကျွန်တော်တို့အဲ live ဖြော်ယူမှုတွေပဲဖြစ်ဖြစ် instrument တွေမှာပဲ vocal တွေမှာပဲဖြစ်ဖြစ်ကျွန်တော်နေရာတိုင်းမှာ delay ကိုကျွန်တော်တို့သုံးရတယ်အဲ့တော့ delay ဆိုတာဒီ original ကျွန်တော်တို့အတန်ကိုပဲသူကအချိန်လေးတက်ထပ်ပြီးတက်ထပ်အဲ့လိုမျိုးပက်တင်တန်သဘောမျိုးပဲအချိန်ပေါင်းများစွာပြန်မြည်တဲ့ဟာကို delay လို့ပြောလို့ရတယ်အဲ့တော့ delay ကိုဟိုဂီတာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ plugin ပဲဖြစ်ဖြစ်အမေစာနေပဲဖြစ်ဖြစ်နေရာပေါင်းစုံမှာကျွန်တော်တို့သုံးလို့ရတယ်။ Okay အဲ့တော့ delay ကိုဘယ်လိုသုံးမလဲ။ drive wet control ကနေစပြီးပြမယ်။ drive wet ဆိုတာ delay ရဲ့ miss level ကိုကျွန်တော်ကြိုက်တဲ့လောက်ထားပြီးတော့ delay ဆိုတာကိုကျွန်တော်ဖန်တီးထားလို့ရမယ်။ပြီးလို့ရှင်ဟိုတကယ်လို့ဒါကျွန်တော်တို့ကအဆုံးအထိတင်လိုက်မယ်ဆိုလို့ရှင်ဟို original level အောင်ပျောက်ပြီး delay ဘက်ကိုပြောင်းသွားတာမျိုးရှိတယ်။တခြားမှာ miss နဲ့ပြတာရှိတယ်။နောက်ထပ်က feedback feedback ကြတော့ဟိုကျွန်တော်တို့ဘယ်လောက်ထိဟိုဒီတန်တွေကိုနောက်ထပ်အချိန်ကြီးအများကြီးထပ်ပြီးယူထားခြင်းလဲဟိုထားပါတော့4ချိန်ရနေမဟုတ်ဘူး8ချိန်အမှန်တော့16ချိန်အချိန်တွေဘယ်လောက်အထိကျွန်တော်တို့များအများကြီးလိုချင်လဲအဲ့ဒါကို feedback နဲ့ကျွန်တော်တို့လိုချင်တဲ့လောက်ကိုယူလို့ရတယ်ပြီးရင် tap tempo ကြတော့သချင်းပုံနဲ့ delay ကိုကိုက်ချင်တော့ tap tempo နှိပ်ပေးရလိမ့်မယ် tap ရိုက်ပြီးတော့ထည့်ရလိမ့်မယ်ပြီးရင် bpm ကြတော့ software တွေမှာအများဆုံးသုံးတယ်အဲ့တော့ကျွန်တော်တို့သချင်းရဲ့ bpm နဲ့ကိုက်ဖို့အတွက်ကိုကျွန်တော်တို့တရားနဲ့ပဲချိန်လို့ရတယ်နောက်ထပ်က delay time ကြတော့ကျွန်တော်တို့တဘာထဲမှာနှစ်ချက်မြည်ချင်လားဒါမှမဟုတ်လေးချက်မြည်ချင်လားဒါမှမဟုတ်အဲ့လိုမျိုးဟို traveler မြည်ချင်လားအဲ့မလို့ဟို44လား6လား traveler လားကိုကြိုက်တယ်လို့ထားလို့ရတယ် delay time အောင်လဲ Okay ဒါကတော့ delay ရဲ့အခြေခံပါပဲ